2020ရွေးကောက်ပွဲအနိုင်ရလွတ်တော်ကိုယ်စားလှယ်တွေနဲ့ဖွဲ့စည်းထားတဲ့ပြည်သူ့လွတ်တော်ကုစားပြည်ကော်မတီ CRPH ကဧပြီလ16ရက်နေ့ကအမျိုးသားညညရေးအစိုးရ NUG ကိုဖွဲ့စည်းလိုက်ပါတယ်။ NUG အစိုးရကိုပြည်တွင်းကပြည်သူတွေကထောက်ခံကြိုဆိုနေကြသလိုနိုင်ငံတကာရောက်မြန်မာတွေကလည်းကြိုဆိုနေကြပါတယ်။ဧပြီလ24ရက်နေ့ကတော့ဂျပန်နိုင်ငံရောက်မြန်မာနိုင်ငံဘွားတိုင်းရင်းသားတွေက NUB ကိုကြိုဆိုကြောင်းလမ်းလျှောက်ပွဲနဲ့ထောက်ခံကြိုဆိုပွဲကိုတိုကျိုမြို့မှာပြုလုပ်ခဲ့ပါတယ်ပထမဆုံးထောက်ခံကြိုဆိုပွဲကိုပြုလုပ်ခဲ့တာပါဒီပွဲကိုဂျပန်အောက်လွှတ်တော်အမတ်မစ္စတာမာချီဟီရိုအီရှိဘာရှိတက်ရောက်ပြီးမြန်မာနိုင်ငံသားများနဲ့ဂျပန်နိုင်ငံသားတွေကလည်းတက်ရောက်ပါတယ်အခမ်းအနားပြီးသွားချိန်မှာထောက်ခံလမ်းလျှောက်ပွဲကိုပြုလုပ်ခဲ့တာပါရခိုင်အမျိုးသားတူဖြစ်တဲ့ဦးလအေးမောင်က NUG အစိုးရကိုထောက်ခံကြောင်းအခုလိုပြောပါတယ်ကျွန်တော်ပြောချင်တာကဒီအယူကြီးအစိုးရဒီဒီ National Union Government ပေါ့နော်ဒီအယူကြီးအစိုးရကိုပထမဆုံးကျွန်တော်ရခိုင်အမျိုးသားတယောက်နေလဲကျွန်တော်ထောက်ခံကြောင်းပထမဆုံးပြောချင်တယ်အဲဘာဖြစ်လို့လဲဆိုတော့ဒီဒီဟာကနိုင်ငံရေးကကျွန်တော်တို့ထောက်ခံရုံကလွှဲပြီးတခြားဘာမှမရှိဘူးဘာဖြစ်ဆိုတော့ဒါ Credential Sharing လေးဖြစ်တယ်တရားမဝင်အာဏာသိမ်းတဲ့ဆေးအစိုးရကိုအဲနိုင်ငံရေးရ N2 ဖို့ရောဒီလေဂျီတမစီဖြစ်နေတဲ့ရကောက်ပွဲရစားကိုအကောင့်တွေပေါ်ဖို့အတွက်ဒါဖြစ်မနေကျွန်တော်တို့ကပြည်သူတယောက်အနေနဲ့ရောတိုင်းရင်းသားတယောက်အနေနဲ့ရောမဖြစ်မနေထောက်ခံရမှာဖြစ်တဲ့အတွက်ကျွန်တော်ထောက်ခံခြင်းဖြစ်ပါတိုင်းရင်းသားအနေနဲ့ခံစားချက်ကိုပထမဆုံးပြောမယ်ဆိုရင်တော့ဒီ2020ဒီရကောက်ပွဲကာလနီးနီးချီးရဲကျွန်တော်တို့ရခိုင်ပြည်နယ်မှာဖြစ်ပေါ်သွားတဲ့ရခိုင်တက်တော်နဲ့ဒီမြန်မာစစ်တပ်နဲ့ဖြစ်တဲ့ကိစ္စမှာရခိုင်ပြည်သူ300ရောအမတရားတက်ဖြတ်ခံရတယ်ကလေးတငယ်တွေပါတယ်အမျိုးသမီးတွေပါတယ်ကိုဝန်ဆောင်အမျိုးသမီးတွေပါတယ်တက်ကြီးရွယ်တွေပါတယ်ဒီအပေါ်မှာလည်းဒီစစ်တပ်ရဲ့မြန်မာစစ်တပ်ရဲ့လုံဆောင်မှုဟာတိုင်းရင်းသားအပေါ်မှာတကယ်ရက်ဆက်လွန်းတယ်လို့ပထမတစ်ချက်အနေနဲ့ပြောချင်တယ်အခုကိုကိုရိုင်းခုကိုနဲ့သွေးတူသားတို့ဖြစ်တဲ့ဗမာလူမျိုးတွေအပေါ်မှာမြို့ပေါ်မြို့ပြနေရာတွေမှာမြို့ပေါ်မှာရန်ကုန်လိုနေရာမြို့မှာပဲအခုကစစ်မြေပြင်လို့ဖြစ်နေတယ်ဥလာအီမောင်ပြောပြသွားတာပါလမ်းလျှောက်ပွဲမှာလမ်းတစ်လျှောက်တွေ့ရတဲ့ဂျပန်နိုင်ငံသားတွေကလည်းလမ်းလျှောက်နေကြတဲ့မြန်မာတွေကိုလက်သုံးချောင်းထောင်ပြီးမြန်မာနိုင်ငံကစစ်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုကိုထောက်ခံခဲ့ကြပါတယ်ပြီးခဲ့တဲ့ကြာသပတေးနေ့ကလည်းဂျပန်နိုင်ငံကမြန်မာအရေးလှုပ်ရှားသူတွေဟာဂျပန်နိုင်ငံအလုသမားအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌနဲ့တွေ့ရောက်တွေ့ဆုံပြီးဂျပန်အစိုးရအနေနဲ့NUG အစိုးရကိုထောက်ခံဖို့ CDM ဝင်ရောက်တဲ့မြန်မာအလို့သမားတွေကိုထောက်ပံ့ပေးဖို့နဲ့လူသားချင်းစာနာထောက်ထားတဲ့အထောက်အကူများပေးဖို့တောင်းဆိုခဲ့ကြပါတယ်။ဂျပန်အလို့သမားဖွဲ့ချုပ်ဟာအဖွဲ့ဝင်9သန်းနီးပါးရှိပြီးဂျပန်လွှတ်တော်ကလွှတ်တော်အမှတ်60ရာခိုင်နှုန်းဟာဒီအဖွဲ့ရဲ့ထောက်ခံမှုနဲ့ယက်တီနေတာဖို့ဂျပန်နိုင်ငံမှာနိုင်ငံရေးဩဇာကြီးမားတဲ့အဖွဲ့ကြီးတစ်ဖွဲ့ဖြစ်ပါတယ်ခင်ဗျာ။